ယေရှုရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးလက်တလူသာသနာပြုစခန်း၌30ရက်5လ68ခုနှစ်နံနက်ပိုင်းတွင်ဟောကြားတော်မူသောတရားတော်သာသနာတနေရာမှာပွင့်လာရင်တို့ဝင်လာတဲ့နေရာမှာအမွေလာယူကြတာလေဟဲ့တို့လေရှူရီရောအမွေလာယူတာလားတချို့ကဒါနနဲ့အမွေယူတယ်တို့ပါမြေကောင်းမြေတန်လေးပေါ်ကိုမျိုးစိတိုက်လို့ရှိရင်အပင်ကောင်းပင်တန်မရနိုင်ဘူးလားမှန်ပါဗျာဒီဒါမူသာသနာတွင်ဒါနာသည်သာသနာ့ဘာဒါနာနဲ့မတူဘူးသာသနာတွင်မှာသင်ကျေမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့သီလပေါ်မှာတို့မျိုးစိစိုက်ပြုဝင်ရတာကိုဗျဒါလေးတို့သာသနာ့ဘာကာလကြောင့်ဒါပဲသူကိုရောက်ချပါတော့မှာဗျဟုတ်ကဲ့မှန်ပါဗျာတို့သာသနာ့ဘာကာလကြတော့သင်ကျေမြင့်မြတ်တဲ့သီလရှိတဲ့အလှူခံပုဂ္ဂိုလ်တွေမရှိရင်တို့စိုက်တဲ့မျိုးလေးတွေဟာတို့မြင်ညာနဲ့မှစိုက်တဲ့မျိုးလို့အပင်မတန်ဘူးပေါ့တောင်မို့တို့ဒါနနဲ့အမွေယူရတယ်ဟုတ်ကလားဟဲ့မှန်ပါဗျာပြီးတော့သီလနဲ့လည်းအမွေယူရတယ်ဟုတ်ကလားမှန်ပါဗျာသာသနာနဲ့ကျုံတဲ့ကာလသီလနဲ့အမွေယူအဲ့တော့တို့သီလမှာလည်းပဲတို့ခုလိုနေရာမျိုးကြတော့7ပါးသီလသို့မဟုတ်9ပါးသို့မဟုတ်10ပါးဟုတ်ကလားမှန်ပါဗျာကာမတို့နေတိုင်းတော့9ပါးသီလယူကြရတယ်ပြီးပြီးဖြစ်ဖြစ်မပြီးပြီးဖြစ်ဖြစ်အဲ့ဒီ9ပါးသောသိက္ခာပုဒ်တို့လုံမမယ်ဟုတ်ကလားမှန်ပါဗျာအဲ့တော့9ပါးသောသိက္ခာပုဒ်ဖြစ်ဖြစ်7ပါးဖြစ်ဖြစ်9ပါးဖြစ်ဖြစ်10ပါးဖြစ်ဖြစ်တို့စီမယူပါဘူးရသီလကဟောจิตတိဝတ္တိဖီယူပါဘယ်လိုယူနိုင်မှာလုံးပြတ်တို့မျိုးသီလကျိုးမှာပြတ်မှာကဒုစီပြတ်မှာလားသတ်เสียနဲ့ကျုံမှာပြတ်မှာလားသတ်เสียနဲ့ပြတ်မှာပါဗျာဟုတ်ကလားဟုတ်ပါဘူးဒုစီမှာသတ်เสียပါရှိလို့မရှိပါဘူးခိုးเสียအောင်ရှိပါဘူးဖြည့်စည်းเสียအောင်ရှိပါဘူးဒီမှာမရှိပဲလေဒီမှာယူအောင်မမဟုတ်တာတို့ဒီမှာပါဏာတိပါဒဝိရမဏိသိက္ခာပဒံသမာဓိယာမိဆိုတပိတော်တို့သတ်တရားနဲ့ကျုံတဲ့အခါမသတ်ပါဘူးဘုရားတို့ကတိလခဏပဲရှိသေးတယ်။ကြာသေးဘူး။အဲ့သတ်တရားနဲ့ကျုံတဲ့ကာလကြရင်အဲ့ဒီနေရာမှာတို့ကတရဏဂုံပွားရမှာဟင်ဟောတို့ပါတော့တတ်တာလူကျင်လို့တတ်တာလည်းရှိတယ်မလူကျင်လို့တတ်တာလည်းရှိတယ်နှမျိုးထင်တယ်ဟင်ဟောကျက်တီဝက်တီငါးတီနွားတီအဲ့ဒါကျတော့လူကျင်လို့တတ်တာလားမလူကျင်လို့တတ်တာလူကျင်လို့တတ်တာပါအဲ့သားကျင်လို့လူကျင်လို့တတ်တာချင်းနေကြဘူဒီမွေးစုံမွေးဟောလူစုတကူတွေတွေ့တော့အဲ့ဒါတော့ဘာလို့စားကျင်လို့လားဟုတ်တယ်ဘာလို့တတ်တာအမလူကျင်လို့တတ်တာသိခါတို့ဘာလို့သိခါပုဒ်ဒီဘယ်လောက်များရှိသမျှသိခါပုဒ်ကလူကျင်လို့ကျူးလို့နာနဲ့မလူကျင်လို့ကျူးလို့နာဒါလည်းခုပဲတယ်မှန်ပါဗျာဟင်တို့ဘာလို့ကြိုက်လို့ကျူးလို့နာနဲ့မုန်းလို့ကျူးလို့နာဒါလည်းခုပဲရှိတယ်ဟင်တို့ဘာလို့ဒီကိုယ်တော်ဝတ်တာတွေသူတစ်ပါးပြည်စီကိုမတရားရယူတာဆိုမင်းကြည့်သိကြည့်တစ်ခုပဲထင်တယ်ဟင်လူကျင်လို့ယူတာရှိတယ်ဖြစ်လို့ဖြစ်ပြီးယူတာလည်းရှိတာပဲဟုတ်ကလားဒီကျန်တဲ့သိခါပုဒ်တွေသိကြည့်ပြနှစ်ခုကြည့်တယ်ပဲဗျဒီနှစ်ခုပဲသိခါပုဒ်ဘယ်လောက်ယူယူတယ်ဟဲ့ဟုတ်ကလားဟဲ့အဲ့တော့တို့ငါးနဲ့တွေ့နွားနဲ့တွေ့ကြက်နဲ့တွေ့ဝက်နဲ့တွေ့အဲ့ဒီချိန်မှာတို့တဲရှိတဲ့လူချင်းစိတ်ကသူ့ကိုသွားပူစားတာထင်တယ်ဟုတ်ကလားမှန်ပါဘူးတို့ကလူချင်းစိတ်ပူစားတဲ့အတိုင်းဒီကိုနဲ့ဒီစိတ်ကအလုံးလုံးပြရတာထင်တယ်ဟုတ်ကလားအဲ့ဒီချိန်မှာကြက်တမယ်သာကိုလူချင်းစိတ်တာမှာတဲ့နကုမှာဟုတ်ကလားမှန်ပါဘူးဘယ်သူတာရမလို့ကိုယ်စိတ်ဟုတ်ကလားမှန်ပါဗျာမှန်ပါတို့အတလွဲနေတာမှန်ပါဗျာအတလွဲနေဟုတ်ကလားမှန်ပါဗျာဟောချင်းမင်းကြဘူးဒီကတို့လာပြီးတော့သွေးစုပ်မယ်သွေးခမ်းမယ်အဲ့ဒီခါကြရင်တို့လည်းရှိတဲ့မခံရင်စိတ်ကတူ့သွားပြီးတော့စော်ကားဖို့တို့ကိုယ်နဲ့တို့စိတ်ကိုနှိုးစော်တာမဟုတ်လားမှန်ပါဗျာအဲ့တို့တာကနှိုးစော်တာဟင်
più ne non ci può che to per ne non poteva trattare ma per ora la ma ti lo può già e se chiama ma kai me già e se ma mi direi se chiama di non kai kai no ya tu ha tu so tu ha tu yu tu ha tu la la e tu va o con kham wa lo he e tu ri tu sa ra ne ne ri ti ne chu ba no do lo ba ro down ni blong ni ne te twa la da bo de mi bo te ri da e tu te nai ni yaဟုတ်ကလားသူအိမ်တတ်တော်ရဲ့ကံကြိုးပြီးကူကသူများသွေးကိုမိပြီးအသက်ရှင်ရမယ်မျိုးဟုတ်ကလားအဲ့တို့တကာကြီးမှုတကမာကြီးမှုသူတို့သိသူတို့စာရေးရှိလို့လာပြီးစုံယူသွားတာမဟုတ်ဘူးလားဟင်အဲ့တော့တို့ဆေးရုံသွားပြီးတော့တောင်စာပလင်းတောင်ဆွေးတွေးလူနေနေတာဟင်ကျဘိုးကတောင်စာပလင်းမကောက်ဘူးကျဘိုးကတောင်စာပလင်းတော့မရှိပါဘူးဒီမှာဒီတောင်စာပလင်းဆိုရင်ကျဘိုးဘယ်နှကောင်တော့မထင်ဘူးအများကြီးတင်ပါဟုတ်ကလားဟဲ့ဟင်အများစားတော့နေဟုတ်ကလားဟဲ့အဲ့တော့သူတို့ကတို့မိ၍ဒီသွေးလေးကိုသုံးရမှာမို့ထုတ်တာပါတို့ရတို့မသိဘူးကြောက်ကြမှမသိဘူးမိမလားမသိဘူးလူလည်းမသိဘူးဟိုနွားလည်းမသိဘူးတွေ့ရသူတို့စုပ်ယူရတာတင်လေဟင်ချင်းလုံးမဲ့တို့လည်းသူတို့တွေ့ရစုပ်ယူရတာတင်လေဟုတ်ကလားအဲ့ကကျတော့မခံကျင်တာဒေါသကတို့မဟုတ်ဘူးဟုတ်ကလားသူဒေါသပြီးသွားတာဟုတ်မခံကျင်တာဒေါသဟင်တွန်းလို့ကတော့တို့ကပွားလို့ရမှာဟုတ်ကလားဟင်တကယ်လို့ဟိုတို့ကချင်းဖြစ်တော့ငိုအနိုင်ကျင့်ထားရင်သူကခင်ဖြစ်တဲ့ခါကျတို့လည်းပြန်ပြီးတော့ကလေးသားချင်ပါပဲချင်းပါပါဟင်ချင်းဖြစ်တော့တို့ကသူ့ကိုမလီမသားလို့ရင်သူကခင်ဖြစ်လာတဲ့ခါကျတို့ပြန်ပြီးကလေးသားချင်ပါပဲအဲ့ကလေးသားချင်တဲ့ခါကျတော့ဒေါသခံရမှာလားတို့ကိုစိတ်နှပါခံရမှာလားစိတ်နှပါမိတာဟင်အဲ့ခံရကြည့်ဒုက္ခရမှာဗျဟင်ခိုင်တော့သူကခိုင်စားပေါ်တာတဲ့ဟဲ့ဟုတ်ကလားဟဲ့အဲ့ဒီခါမှာတို့ကျဘိုးဥတာမလားတို့ရဲကြည့်တဲ့အဲ့ဒီဒေါသဥတာမလားဟုတ်ပါမလားဟုတ်ပါကြွားကြတော့ပဲတယ်ဘုသူတောင်းမှာတော့ကြွားကြတော့ကဲဘုသူတောင်းမှာဘုသူတောင်းမှာကဲကြွားကြတော့ဟင်ဟိုရတော့ပြောဘူးဗျဟင်အော်ခဏမဟုတ်ကပြောမယ်ဟင်ဘယ်နဲ့တော့ရကြတယ်ဘောရတာမောဟုတ်ပါမလားဗျဟုတ်ပါရဲ့ကြိုက်ရဆိုတော့ဟိုလူကြီးအကြိုက်ခံမဟေးနဲ့ချင်းလေးကတကောင်ပြီးတကောင်လာမှာဗျရှင်ဗျာမေးကြည့်လိုက်တော့ဒီရောကသတိရပြီးတော့အဲ့မတတ်ဖြစ်ပါဘူးဟုတ်ကလားဟုတ်ရဲ့ရှောင်းချင်းပါဗျာဘယ်နဲ့တော့ကြည်နာနာကြီးလားနင်းနေဦးဘွားနေမှာဟင်ကြည်နာဖလားဟင်ကိုရောပြောထားလို့သာဆိုဘာလို့မှာဟင်ဘယ်နဲ့တော့ရတို့အဲ့ဒီနေရာမှာသီလယူရမှာဗျာဒီမှာမဟုတ်ဘူးဒီမှာဂတိခန္ဓာတာပဲရှိသေးတယ်သီလကအဲ့ဒီတတ်ချင်စရာနဲ့တွေ့မှာမတတ်ဖြစ်မှရမှာဟင်မှန်ပါဗျာတကယ်လို့ဟိုတတ်ချင်စိတ်ကလေးဟိုတို့ဘာလို့စက်သားစားလို့စိတ်ကလေးပေါ့လေဟင်ခံစားချင်တာအဲ့ဒီလောဘစိတ်ကလေးခံစားချင်တာတော့မဟုတ်ဘူးသူကသူ့အတွက်ကိုချက်ပြုတ်ပြီးကျွေးရတာဗျဟုတ်ကလားဟင်ခံစားချင်တာသူဗျအဲ့တော့သူခိုင်းတာကိုတို့အမြဲလုပ်နေလို့ရှိရင်တို့ဒီဘဝမှာလည်းပဲဟိုသူခိုင်းနေကြကိုဟိုတို့အမြဲလိုက်လို့နေရင်တို့ကြာတော့လက်ရင်သွားမှာပေါ့ကြောက်သိစွာရှိတော့ဟင်နောင်ကိုပြန်ခံမှာကိုလည်းကြောက်သိမရှိတော့ရှက်သိလည်းမရှိတော့ဒါဒီချင်းဝိတုသူတော်ကောင်းနေမနေတတ်ဘူးသူတော်ကောင်းနေကဲရမှာရှုံချမှာဟင်တို့ခုနပြောတဲ့ပါတော့နှခေါင်းရှုံမဲ့ဟာကိုတို့မရှက်တတ်တာလည်းပေါ်လာလိမ့်မယ်သူတခိုင်းနေတာတတ်နေရင်လေကြာတော့လည်းရင်လာမှာပေါ့သူဤတော့မှာပေါ့ဟင်တန်တနာလည်းတို့တခါပြန်ခံအောင်မယ်အဲ့တော့ဒီနေရာလေးမှာတရဏကူဝါရမှာမဟုတ်လားဗျာတရဏကူဝါတယ်ဆိုတော့တို့သာလို့ပြောတာပါဗျာပမာလို့တော့ကိုပွားတတ်တယ်လို့ပေါ့ဗျာ
kiri ku pai hong lo ba ne sei kiri ku khwe thuk ya ma tin ne jai sei tin ne jai sei so de ma jai tha li sei ku kap phun mya khwe thuk tha ko e ro tara ne ku bwa de lo khoဟုတ်ကလားအဲ့တော့ဖရာကုံအာယုံပြုလိုက်သူစီသိမရောက်ရင်တပ်ဖြစ်ပါအောင်မလားဟဲ့တပ်ဖြစ်ပါဘူးအာယုံပြောင်းပြေးတာတဲ့တရားကုံအာယုံပြုလိုက်သူမူတန်ခါကုံအာယုံပြုလိုက်သူမူမြေတာဖြစ်ပွားလာဟင်အဲ့လိုဖြစ်လာလို့ဒီစိတ်ကလေးနဲ့ကြိုက်တာလေးဝတ်ထွက်သွားမယ်သူမူစိတ်ကလေးနဲ့မကြိုက်တာလေးဝတ်ထွက်သွားမယ်ကိုယ်စိတ်ကလေးကိုပိုင်းလာရင်လူသိပေါက်ပြီကိုရင်းစားစိတ်ကလေးဝင်လာလိမ့်မယ်ဟင်ကိုရင်းစားစိတ်ကလူသိကြိုက်ကြိုက်သလိုလုပ်တာမုံမုံသလိုလုပ်တာဒါတို့ဒိဋ္ဌံကြီးကပါတဲ့အမွေးရွယ်ရှိသေးတယ်ဟုတ်ကဲ့ဒိဋ္ဌံကြီးဟောကြိုက်ကြိုက်လို့လိုက်တာပဲထင်တယ်ဟင်မကြိုက်မကြိုက်လို့တိုက်ခိတ်တာပဲထင်တယ်အဲ့တော့ဒိဋ္ဌံသိနဲ့လူစိတ်ကိုကိုယ်အောင်သူကခုနပဲတရဏဂုံလေးကအဲ့ဒီတတ်ချင်စိတ်ကလေးပေါ်တဲ့အခါပွားရမှာဗျသူများပြည်စီကိုမတရားလူချင်းစိတ်ကလေးရှိလာတဲ့အခါပွားရမှာဗျဟုတ်ကလားဟိအဲ့ဒါကိုတရဏဂုံပွားတယ်လို့ခေါ်တာအဲ့တော့မေတ္တာပွားလာလေအဲ့ဒါတရားနှလုံးသွင်းဆင်ញလိုက်တာအဲ့ဒါဓမ္မန္တရဏကိစ္စမိခေါ်တဲ့ပေါ်တာပါပဲတို့တရားထုတ်တဲ့ယောဂီတွေများကြတော့တို့မာသီတို့ကြတော့မြင်နာမြင်နေမှားမြင်နာမြင်နေလို့မှလိုက်လို့ရှင်းတာတရားနှလုံးသွင်းဆင်ញလိုက်တာဓမ္မန္တရဏကိစ္စမိခေါ်တဲ့ပေါ်တာမဟုတ်ဘူးလားဟုတ်ကလားဟိအဲ့မြင်နာမြင်နေလို့မှလိုက်ရင်ကိုကတို့ဘာကိုကြက်ဆိုတာဝင်နိုင်သေးလားဟိငါဆိုတာဟောဝင်မလားဒီလိုဆိုရင်ငါစားဖို့ကြက်သားပြီဆိုတာမဖြစ်တော့ဘူးပေါ့ဟင်မြင်နာမြင်နေလို့မှလိုက်ရင်ဟိုချင်းမောဝင်မလားဟိငါဟောဝင်မလားဟိဒီလိုဆိုဟိုချင်းမုံလို့ငါတတ်သည်ဖြိုးမလားဟိအဲ့ဒီမှုတွေမကျူးလွန်တော့ဘူးဟဲ့တရဏဂုံကအဲ့ဒီနေရာဘွားမှာအဲ့တရဏဂုံဘွားမှာကိုရင်းစားစိတ်ကလေးပေါ်မှာကိုရင်းစားစိတ်ပေါ်လာရင်တို့မေတ္တာရောထူလို့ဖို့မလိုတော့ပါဘူးကိုနဲ့တကူရင်းသာနာတောက်ထားတဲ့မေတ္တာဆိုပေါ်လာလိမ့်မယ်ဒါနုထားတဲ့စိတ်လေဟောငါသည်မသိခြင်းလို့ခမများမှလည်းမသိခြင်းပြီဘူးဟုတ်ဒါကူနဲ့ဒါနုထားလိုက်တာတဲ့ငါသည်အသက်ဘေးကကင်းဝေးတာကိုချမ်းသာတယ်လို့ချမ်းသာခြင်းလို့သူခမညာမှာလည်းပဲအသက်ဘေးကကင်းဝေးတာလေးကိုချမ်းသာခြင်းကြမှာပဲဒီတကလေးပေါ်မလာဘူးလားပေါ်လာပါအဲ့ဒါမေတ္တာပါပဲဗျာတာဝိတ္တဝိယဝန္တုဩနေမှာမဟုတ်ပါဘူးဗျာဟင်ပေတတော်နဲ့တွေ့ကိုအောင်ရုပ်ထားနဲ့တွေ့ဓာန်တူနဲ့တွေ့ကိုထက်နဲ့တွေ့ကိုနဲ့ဓာန်တူထားကိုနဲ့ကိုချင်းသာနာတောက်ထားပြီးတို့အဲ့ဒါလေးကိုရှောင်လိုက်တာလေအဲ့ဒါကိုသီလလို့ပြောတာဟင်အဲ့ဒါကိုသီလလို့ပြောတာဗျအဲ့လိုတို့ရွာရဲရောက်တဲ့တရားကိုအာယုံမှန်လေးခံစားတတ်အောင်တယ်မြင်အာယုံလေးနဲ့ပြီးသွားအောင်လေကျက်ဝဲဆိုတဲ့အာယုံလေးဝင်မရအောင်ပေါ့မြင်အာယုံလေးနဲ့ပြီးသွားမယ်ချင်းကြပူမွေစုမွေဟောက်အဲ့ဒီအာယုံမှားတွေဝင်မရအောင်အဲ့လိုတရဏဂုံစိတ်ကလေးကိုစိတ်တိုင်းတို့ပါတော့ပင်ကိုစိတ်ကလေးတို့မို့လူစိတ်ကလေးပေါက်လာအောင်ပွားတာကိုတရဏဂုံလို့အဲ့လိုပွားတာကိုလေ့ကျင့်နေတဲ့အတွက်အဲ့ဒါကိုပဲသီလလို့ခေါ်တယ်ဟင်သီလတော့ပါဠိလိုပြောတာပမာလိုလေ့ကျင့်တာဟင်အောင်တော့ရွာရဲရောက်တဲ့အခါအဲ့လိုတို့ကြိုက်စရာနဲ့ဂျုံတဲ့အခါမုန်းစရာနဲ့ဂျုံတဲ့အခါအဲ့ဒီနေရာမျိုးမှာတို့မတတ်ဖြစ်အောင်လို့မလွန်ကျူးဖြစ်အောင်လို့အဲ့တတ်တရားမရှိတဲ့ကြောင်းဟုတ်ကလားခိုးတရားမရှိတဲ့ကြောင်းအဲ့ဒီနေရာလို့လာပြီးလေ့ကျင့်နေတာကိုတို့သာလို့သီလလို့ခေါ်တယ်ပမာတို့တော့လေ့ကျင့်တာဟင်တိုက်ပွဲအောင်လေတို့စစ်သားတွေများဆိုလို့ရှိရင်တို့စစ်မြေပြင်မသွားခင်မှာစစ်ထဲဝဲတာနဲ့ပထမလေ့ကျင့်ရေးသင်တန်းကြောင့်သွားတာတဲ့လေ့ကျင့်ရေးသင်တန်းကြောင့်မှာစာတွေ့သဘောတရားလက်တွေ့အဲ့ဒါတွေလေ့ကျင့်ပြီးမှတို့စစ်မြေပြင်သွားတာတဲ့ဟင်စစ်မြေပြင်သွားပြီးတရားရမဟုတ်ဘူးလားဒူလေးဒီတိုင်းမဲဗျဒီမှာကြောင်းမှာလာပြီးအဲ့လိုသီလသောက်တည်တယ်ဆိုတာကိုစိတ်ကလေးကိုတရတကုံပွားပြီးလေ့ကျင့်တာပြော
ကိုယ်စိတ်ကလေးကိုပိုင်းနေအောင်ဘယ်အာယုခံစားကိုယ်စိတ်ကလေးနဲ့ကိုခံစားနိုင်ရဟုတ်ကလားမှန်ပါဗျာတာအာယုခံစားတဲ့တာတခြားငါတခြားဖြစ်စီရမယ်ငါသားမဖြစ်စီအောင်ဟုတ်ကလားမှန်ပါဗျာသမီးအာယုခံစားတဲ့သမီးတခြားငါတခြားဖြစ်ရမယ်ငါသမီးမဖြစ်စီအောင်ဟုတ်ကလားမှန်ပါဗျာတို့ဒီစီမိမိတို့ပိုင်းနေတဲ့အချွေရံပစ္စည်းတွေသက်ရှိတွေသက်မဲ့တွေအဲဒီအာယုခံစားရင်လေငါတခြားပစ္စည်းတခြားဖြစ်ရအဲ့လိုဖြစ်အောင်ဗျာဟင်အဲ့လိုဖြစ်အောင်လို့ဒီမှာလာပြီးလေ့ကျင့်တာဗျာလေ့ကျင့်ပြီးရင်ကျွာရဲရောက်ရင်အာယုမှန်ခံစားတတ်ရမယ်မြင်နာမြင်အာယုနဲ့ပြီးရမယ်ကြားတော့ကြားအာယုနဲ့ပြီးရမယ်အနနာရင်အနာအာယုနဲ့ပြီးရမယ်သားရင်လည်းခြူတာသားရင်ခြူတဲ့အာယုနဲ့ပြတ်သွားမယ်ကျက်ဝဲဆိုတဲ့ဆိုပါလို့မရအောင်ဟုတ်ကလားဟုတ်ပါဗျာဒီဆိုရင်ညီမှာပေါ့ညီလို့ရှိရင်တို့ပေါ်ဝအောင်နန္ဒရာကိုခီးလျှောက်တဲ့ခါလာကြညိနေတာကိုမဖြုတ်နိုင်ရင်ကိုလို့စာကိုမစားရပဲဖြစ်သွားမယ်ဒါနမှုရှိတဲ့အမွေလေးမရတော့ဘူးပေါ့ဒီဒါနအကျိုးပေးမပုံမရောက်တော့ဘူးပေါ့ဆိုတဲ့နေရာညိနေမှာဟုတ်ကလားအေးတီလာအကျိုးပေးတဲ့ပုံမရောက်နိုင်တော့ဘူးပေါ့ဟင်ဆိုနေညိနေတဲ့နေရာတို့လဲနေမှာပေါ့ဟုတ်ကလားဗျအဲ့ဒါလေးတို့လေ့ကျင့်ရမှာဗျအခုတို့ဘာတို့ကြောင်းနေသွားပြီးဒီလာယူတာဘယ်နှကြိမ်ရှိဘူးတို့ဒီမောများပါဟင်ဒီမောများတို့လေရှူလီဆိုတော့လေရှူလီမရမှာဘယ်နှကြိမ်ရှိဘူးတို့လေရှူကြောင်းသွားပြီးဒီလာယူတာဟင်အဲ့ဒါသွားပြီးတော့တင်နန်းသွားတက်တာဗျအဲ့ဒီကကြောဥပုထွက်ပြီးအိမ်ရောက်တော့ဘယ်နဲ့တို့ဟင်တိုက်ပွဲဝင်တော့တိုက်တိုင်းအောင်လားတိုက်တိုင်းရှုံးလားရှုံးလာကြပါဟုတ်ကဲ့ဗျာဘာဖြစ်လို့ကျောင်းသွားပြီးလေ့ကျင့်တာကိုဘယ်နှခါရှိဘူးလို့ဒီလာယူတယ်ဆိုလေ့ကျင့်တာပြောတာဗျကျောင်းသွားပြီးလေ့ကျင့်လိုက်ကြတာဗျာဥပုံလေးဒီလာယူတယ်ဆိုလေ့ကျင့်တာပြောတာဗျအိမ်ပြန်ပြီးတိုက်ပွဲဝင်တော့ဘယ်နဲ့တော့ဟုတ်ကလားဘယ်တော့အမတို့တာလဲတိုက်တိုင်းအောင်ဘယ်တော့ဖြစ်မှာတော့ဘူးတိုက်တိုင်းအောင်ဘယ်တော့ဖြစ်မှာတော့အချင်းတိုက်လို့အောင်မရဗျာညမကျတော့မရှိသေးရောဗျာအမအေးဘယ်တော့အောင်မတော့ဘူးပဲဘာတွေချိုက်ဖြစ်လာဟင်အတက်ကတော်ကျူချိုက်သွားပြီဘာတွေချိုက်ဖြစ်ပြီဗျာအတက်ကမှန်ပါဗျာဟင်ဝါလုံးကြီးမဟုတ်တော့ဘူးဗျာဟင်လေ့ကျင့်တာအဲ့ဒါကိုတီလာလို့ပြောတာဗျာတီလာဆိုပါဠိစကားဗမာလိုလေ့ကျင့်ခိုင်းတာဘာနဲ့လေ့ကျင့်ရမှာတော့အဲ့တရဏဂုံနဲ့အဲ့တရဏဂုံဘာနဲ့လေ့ကျင့်ရမလို့တတိနဲ့ထင်တယ်ဟင်ဒီပါဠိသုံးအမှုအမှန်မရှိစေရဘူးအမှုနဲ့အမှန်နဲ့ဖြစ်စေရဟုတ်ကလားဟိဘယ်ဟာလေးသုံးပေးတာလေးသုံးကြီးတာလေးသုံးမစွဲအောင်အဲ့တော့ဘွားတို့ကိုအိမ်မှာမီးပူပေါ်ကအိုးကိုကြိုင်တော့ဒီတိုင်းကြိုင်တာလားလက်ခုနဲ့ကြိုင်တာလားလက်ခုနဲ့ကြိုင်ပါလေဘာဖြစ်လို့လဲဗျာကူမတို့လို့ခိုးကအပူကိုမကူအောင်လို့ကူဆွဲမှာပေါ့ဟုတ်ကလားဟဲ့အပူကြီးလက်မှာလောင်နိုင်နေအနာဖြစ်နိုင်နေဟုတ်ကလားအပူသေးရင်တော့ပူဆွဲရုံနေမှာပေါ့ဒီအိုးကအပူကြီးလာရင်တို့လက်ကိုလောင်နိုင်နေဗျာအဲ့ဒီလက်ကိုမလောင်အောင်အနာမဖြစ်အောင်အပူတဲ့အိုးကိုဖုတ်ဝင်ပေါ်ကနေအောက်ကိုချလို့တဲ့အခါကြိုင်လို့တဲ့အခါဟောလက်ခုလေးနဲ့ကြိုင်တယ်လို့သားမှလည်းသူ့မှာကိရိတာပူတွေလေသားအာယုခံစားလေသမီးအာယုခံစားတော့သူ့မှာလည်းကိရိတာပူနေပစ္စည်းတွေလည်းသူ့မှာလည်းသူကိရိတာပူတွေနဲ့ကြည့်မဟုတ်ဘူးလားမှန်ပါဗျာဘသူကြည့်လေသူကိရိတာနဲ့သူ့အပူကြီးတယ်ပဲရှိနေတာပဲအဲ့ဒါလေးတွေကြိုင်လို့ရှိရင်သူ့စီကအပူကိုယ်စီမကူအောင်တတိလေးနဲ့တို့ကကြိုင်ရတယ်ဘယ်မှာလွတ်အောင်ဘယ်မှာလွတ်အောင်ဘယ်ဟာသုံးအဟောင်းသုံးအသေးသုံးတို့ဘာလို့တက်ရှိသုံးတက်မဲ့သုံးအမှတ်ကလေးကိုအမြဲရှိနေရတယ်အဲ့ဒါလူသုံးခေါ်တယ်ဟုတ်ကလားဟင်တုံးနိုင်မှာမလားရဲ့လို့ဟုတ်ပါလိမ့်မယ်ဟုတ်ပါလိမ့်မယ်ခင်ဗျာအဖိုးတော့ဘယ်နဲ့တော့မီးဘူရောကဦးကအပူလေးကတစ်ခါကြိုက်တစ်ခါပဲပူတာတယ်အမြဲရှိလား
ဒါသမီးအဆွဲပြည်စည်းဆွဲကြတော့ဒီနေမဟုတ်တန်တရာတိပါသွားမယ်အဖူဘယ်ဘူးကြောက်တော့ဘယ်ဘူးကြောက်တော့တာဘူးသမီးဘူးကြောက်တာလားမိဘူးကဦးဘူးကြောက်တာလားဘယ်ဘူးကြောက်တော့တို့လက်ရှိုးတယ်ဘယ်ဘူးကြောက်တော့တာသမီးကြောက်ပါတယ်ဗျာဒါဖြင့်ဟိုလက်ခုနဲ့ကိုင်နာကဘယ်ဟာကိုင်းနေတော့ကြောက်လို့ကောင်းတာပါဟုတ်ပြီမိဘကဦးကိုကိုင်နာလားကိုသားသမီးကြတော့လက်ခုနဲ့ကိုင်နာလားဟောဗျာဒီနဲ့ကိုင်ဒီနဲ့ကိုင်ဟုတ်ပြီဗျအဲ့တော့တို့ဒီဟိုသားသမီးတွေကိုဟိုအာယုခံစားတဲ့ခါကျတော့အဲ့လိုတတိလက်ခုနဲ့ကိုင်ခံစားဘူးသလားခံစားဘူးဟုတ်ကလားအဲ့ဒါကြောက်လို့လားမကြောက်ဘူးလားကြောက်လို့ပါဗျာခုနတော့မီလို့ကြောက်သူဗျာကြောက်မှမသိသေးလို့တဲ့ကြောက်မှမသိသေးလို့ဆိုတော့ကိုရိုကြီးကပဲ6တလူလို့ဗျာဒီဖွားပြောဖို့ဟင်ကိုရိုကြီးကပဲ6လို့လိုက်တယ်လို့ဗျာကြောက်မှမသိလို့ဆိုတော့ဟင်အဲ့တော့ဘုရားကတန်ត្រာတိပူသွားမှာဆိုရမယ်ဟုတ်ကလားဟဲ့ဒီကနေ့သာဘောခင်မင်းသိနေသေးရင်တို့အဲ့ဒီမှာပြိတ္တာဘဝရောက်မှာဒီပြိတ္တာကတို့ခေါ်မှာမဟုတ်ဘူးအဲ့ဒီခင်မင်းသိကအဲ့ဒီအစွဲလေးကဟိုမှာသွားတော့ပြိတ္တာမျိုးစီဖြစ်မှာဒီကနေ့မှာဘာလီဘောသမီးလေးဘောစိတ်မချသိနေသိမင်းနှလုံးမသားသိနေသိမင်းတို့ငရဲသွားရမယ်ငရဲကတို့ခေါ်မှာဟုတ်ဘူးဗျတူနေကြည့်တဲ့အဲ့ဒီနှလုံးသားသိကလေတာလီနာကိုသိကိုထင်တယ်လို့ဖြစ်မလာရင်သမီးလေးကကိုထင်မလို့ဖြစ်မလာရင်တို့နှလုံးသားတဲ့သိကလေးမပေါ်ဘူးလားဒီမကြည်ချမ်းသိကလေးလေဒီကိုသုံးနေတဲ့ပြည်စည်းတွေကိုနဲ့တွဲဖက်ပြီးအာယုံခံစားနေတဲ့ဟာအရာဝတ္ထုတွေအဲ့ဒီပေါ်ကိုမကြည်ချမ်းသိကလေးတွေအစွဲလေးတွေအတေးလေးတွေအခုလေးတွေရှိတာရင်အဲ့ဒါကတော့ငရဲပို့မှာဗျငရဲကတော့မခေါ်ဘူးဗျဒါတော့ငါအိမ်မဲဒါတော့ငါသမီးပဲငါသားပဲအဲ့ဒီတာမန်သိနေတဲ့ရွာတဲ့သိနေတဲ့အသိမှန်များအဲ့ဒီကတော့တိရိစ္ဆာန်ပို့ပါဗျအဲ့တော့အိမ်ဆွဲရင်အိမ်နာမှာတို့ပါတော့ကျက်တော်ကောင်းဝက်တော်ကောင်းခွေးတော်ကောင်းမိမိမိသားစုနဲ့နီးတဲ့နေရာမှာတို့တိရိစ္ဆာန်လာဖြစ်မှာဟုတ်ကလားအတူနေဖြစ်တဲ့ကျွတ်တော်ကောင်းအိမ်ညောင်းတော်ကောင်းပို့ဟာတော်ကောင်းအဲ့တို့အဲ့ဒါတွေလာဖြစ်မှာကြောက်လာဖွာအဲ့ဒီဘူးအဲ့ဒီဆွဲတဘဝပြောင်းခံရမယ်အဲ့ဒီဆွဲတို့ဒီမိဘဝတွေကခဏပဲတခဏပဲဘုရားကတဘဝထပ်ခံရအောင်မယ်ဘယ်ဟာကြောက်တော့ဖွာဘဝဆက်ခံမှာကြောက်ပါတယ်တိုင်းဒီလူကြီးပဲဖြောင်းကြိုင်မှာလားလက်ခုလေးနဲ့ကြိုင်မှာလားလက်ခုလေးနဲ့ကြိုင်ပါဘုံမထင်ပါဘူးကြမေးလို့မရတော့ဘူးဘယ်လိုလုပ်ကြိုင်နေမှာမလားဝလာမဲအခုတရားကိုပြန်နေကတူအင်းရှိရောက်ထားတဲ့အမေလာပြီဆိုတော့ဘယ်လိုကြိုင်မှာတော့တို့အမေပြန်လာပြီနဲ့ဟိုကအော်မကလေးတွေကတချို့ငငယ်ငယ်လေးဆိုလက်ကလေးတစ်ဖက်မြောက်လို့လေလက်ကလေးမနှစ်ဖက်မြောက်ဆန်းလို့တန်းလို့အမေလာပြီဆိုတော့ဘယ်လိုအဲ့တော့မြင်တယ်ကြားတယ်လားအဲ့လိုလားဟဲ့ပါကြီးလားអော်လိုက်မှာလားဘယ်လိုလုပ်တော့ဖွာမကြီးလာပြီးကောက်ကြည့်လိုက်ဗျာကိုဖွာတယ်လို့ဘယ်လိုလုပ်ဗျာတော့ဘုရားမင်းကြည့်လိုက်တဲ့တတိနဲ့လက်ကူတော့ကံရမှာဟိုကောချီတော့မပါလို့ဆိုဘယ်မှာတတိနဲ့ကြိုင်လို့ဗျာကောချီတော့မလာလားကျဆက်ခဏတော့မကရလို့အဖိုးတွေဒီလိုနေမှာပါပဲဗျာဟိုကြောင်ဘာတော့အသွဲဆုံးလေးဟိုခလောက်ခံမီရီအများအဖိုးနဲ့ပြေးလိုက်ဘယ်နဲ့တော့အဖိုးမျိုးပြန်ဆိုလေဘယ်နဲ့လို့မလို့ဒီလိုပဲမိဆိုကောက်ချီမှာပါပဲဖိုးတယ်ဒီလိုမိတ်ကြီးတဲ့အတန်ကြားနေမှာဗျအဲ့ကြတော့မြည်ကိုကောက်မချီမိပါဘူးဟိုကောင်ကျုပ်တန်ကတိုးတယ်ဗျမိတန်ကကြေတယ်ဗျ
ကိုအမိုးကြမှာပေါ့ဗျာ ဘောလာမှာဗျာဘောကျိုးစားမှာပေါ့ ဟုတ်ကလား မှန်ပါ အေးအဲ့တော့တို့ဟိုစာလို့ဆိုရင်တော့ဒိဋ္ဌံဘဝတရားမှလူတစ်ဘဝရတာဟင်တူတော်တမန်အမှတ်စိတ်တွေကအများကြီးဝုတ်ွက်တနေ့တွဲနေတာလေစိတ်ကူးရနေဟိုတွေးနေတာလေအဲ့ဒါတမန်စိတ်တွေရဲ့အဲ့ဒါမောဟစိတ်တွေပဲအဲ့ဒိဋ္ဌံပေါ့မှာဒုတိယအဖြစ်များဆုံးပြိတ္တာပဲငရဲရောက်သူနေပါတယ်လို့စာအားဆိုတယ်ဟင်အင်မတန်ကိုနေတိုင်းတပ်ဖြတ်မှုတွေကျူးလွန်နေတယ်နေတိုင်းဒေါသတွေကြီးနေတဲ့ပုဂ္ဂိုလ်တယောက်လောက်သာစုံနေတယ်တဲ့ဒိဋ္ဌံကတော့တတ္တဝါလည်းဖြစ်များဆုံးတဲ့ဒီဘဝဥစ္စာတော့ကလည်းဒိဋ္ဌံနဲ့စရတာဟင်ဒီလူတွေမဟုတ်သေးဘူးမိမဲ့ဖမဲ့လေဟိုတို့ညောင်းနေပြီးမှတီလေးတွေတွေ့ပါလိမ့်မယ်တန်ကောင်လေးတွေလေတို့ဒီတော်တွေကြတော့လေဟိုတီးရွက်တွေပုတ်တော့ဟိုတို့ဒီမိုးရွာလိမ့်မယ်မိုးရွာတော့တီးရွက်တွေပုတ်လိမ့်မယ်ဟင်အရာဝတ္ထုတွေပုတ်လိမ့်မယ်အဲ့ဒီပုတ်တဲ့နေရာနေပြကလေးတွေပါလေးတွေထင်တယ်အဲ့ဒါအညီဟောကဖြစ်စဖြစ်တာအဲ့ဒါသံတရာစနေတာဟင်တို့ဖျားတွေဟာပွင့်တာကိုကင်းနာဝါလို့တဲသူမကားဆိုတာတဲတလုံးနေရင်ဖျားတဆူကြတယ်ကင်းနာမြစ်ထဲကတဲတဲ့တောင်ဖျားများတယ်ပွင့်သွားတာဖျားတဆူမှလည်းအနည်းဆုံး26တင်ချီနဲ့ပူချီတဲ့သိ26တင်ချီကမရီတွက်နိုင်တာဘယ်လောက်မှမသိလိုက်တဲ့ကျွတ်တောင်းဝင်တဲ့ပုဂ္ဂိုလ်ကအနည်းဆုံး26ချီတခိုင်းတို့ကိုသင်ချလုံးကိုပြောတာအတင်ချီဆိုတာလေအတင်ချီကမရီတွက်နိုင်တာကိုပြောတာဟင်တို့ဘာလို့တခိုင်းတို့လောကမှာသုံးနေတဲ့ကဏ္ဍတင်ချီမဟုတ်ဘူးကဏ္ဍတင်ချီကတော့တို့ဘာလို့ဆယ်ကလေးကိုတင်ချီနေတယ်ဟုတ်ကလားသင်္တန်ကလေးသင်ချေမဟုတ်လားအဲ့ဒါမျိုးမဟုတ်ဘူးဘုရားဟိုတပွဲဟောလိုက်လို့ရှင်ဘလောက်ကျွတ်သွားတယ်လို့မရည်တွက်နေတာ26ကျိဘိုးကြီးတဲ့ကွာကိုလူမင်းကြီးတွေနတ်မင်းကြီးတွေဂျမာမင်းကြီးတွေပြောတာလူတစ်ပက်နတ်တစ်ပက်ဂျမာတစ်ပက်ပါသေးဘူးဟင်အဲ့လောက်ကျွတ်သွားတယ်တို့လူဦးကြီးဘာလို့မရော့သလဲတော့တိတိုးနေလို့မဟုတ်ဘူးလားမှန်ပါဗျာဟင်မနှစ်ကမကြီးတစ်ပင်မှာတရားဒီမှာမကြီးရွက်တွေကျွေသွားတာအကုန်မမဟုတ်ဘူးလားဒီနှစ်ဘာဖြစ်လို့မကြီးရွက်တွေပြန်ဖြစ်နေတယ်အတိတ်တိုးလို့မဟုတ်ဘူးလားဟင်အတိတ်တိုးလို့ပဲတို့ဒိဋ္ဌာန်တွေလည်းအဲ့လိုတိုးနေတာအဲ့ဒီဒိဋ္ဌာန်တွေပြာလေးတွေတုပ်လေးတုံကုံစုံကုန်းနဲ့ပတ်သက်တဲ့တ attva ပေါ့ကွရေလူကြီးနဲ့တည်းကနေပြီးတော့သူတ attva ရေလို့ဖြစ်လာရင်သူ့မှာအာယုံ6မျိုးကိုခံစားဖို့ရတယ်ဒီမှာလည်းသူ့အကြည်တက်6ခွက်ကြည်ရတာမျက်စိနာနာတရားကိုသိတယ်နေဟိအဲ့ဒါဒီအာယုခါပါရင်လည်းသူနဲ့တွေ့တာကြရင်ကြိုက်တာပေါ်တယ်အဲ့ဒီမှာရင်မတိရကနေပြီးတော့အဝိဇ္ဇာတော့ပေါ်လာတာဟုတ်ကလားဟင်အဲ့တော့ဒါကြိုက်တာဆိုရင်ဈာနာမကြိုက်တာဖြစ်သွားမှာပေါ့အဲ့တော့မကြိုက်တာနဲ့တွေ့တော့ဒေါသတရားဆိုဖြစ်လာတယ်အဲ့တော့ဒုတိယဘဝကဟိုပဲကျတော့အစွဲသိမ့်သွားအဲ့ဒီမှာရင်တိုးတယ်မှာရင်ဒီလိုတတ္တဝါတိခံလေးဖြစ်လိုက်ပြီးလိုက်တိခံလေးဖြစ်လိုက်ပြီးလိုက်နဲ့ညာကြီးဟုတ်ကလားအဲ့ဒီအနေပြီးနောက်ဆုံးဥပ္ပုမွေတတ္တဝါဝင်းလုံးအောင်တတ္တဝါဖြစ်လာတဲ့ခါလာကြတော့အဲ့ဒီဥပ္ပုမွေဟိုဝင်းလုံးအောင်နေမှာနှုတ်တိုက်ရတဲ့ကုသိုလ်ရှိလာတယ်အဲ့ဒါဒါနပဲဟင်အစာခွင့်ပေးရတဲ့ဒါနမရှိဘူးလားဟင်ကိုယ်ငါသားသမီးဖြစ်ပါစေအဲ့ဒါစေနာထားရရင်အလှပေးနေတာပဲဟင်သူများမဆိုတာနဲ့ကိုစားတာတော့သမင်းစားတာကိုစေနာနဲ့ထားပြီးတော့စားတာရင်အဲ့ဒါအလှပေးတာတို့ဒီလိုဘုန်းကြီးရှိရထားပြီးပေးတာမှအလှမဟုတ်ဘူးတို့ဝမီဝန်းထဲမှာလည်းဦးမျိုးပေါင်း80ရှိတာအဲ့ဒါကတို့အစာလေးကိုမီးပြီးသူတို့သိရှင်ကြအဲ့တော့ငါမီးဦးမျိုးပေါင်းညောင်များစွာရှိပြီးတာပဲသူတို့အတွက်ကလေးလည်းငါစားမကွယ်ဆိုတော့ဒီစိတ်ကလေးနဲ့စားလိုက်လို့ရှိရင်သူ့ဟောဒါနဖြစ်တာပဲဗျအဲ့တော့သာသမီကျွေးတာပေးတာကနာလဲအဲ့ဒါအိမ်ဝင်းဒါနတွေဗျအိမ်ဝင်းမန္တတိဗျဟုတ်ကဲ့အဲ့တော့ခွေးမကြီးဖြစ်ခဲ့လို့ရှိရင်သူအစာအစာကျွေးတဲ့ဒါနရှိတယ်ဟုတ်ကဲ့အဲ့တော့နေတရားတဲ့ဒါနရှိလာပြီငှက်ဖြစ်ခဲ့ရင်သူ့ပါတော့ဟိုအစာလေးလေးကောက်ပြီးတော့သားလေးကိုခွန်းတဲ့ဒါနမရှိဘူးလားရှိပါတယ်ရှိလာပြီပြီးတော့သူ့သားလေးတွေအန္တရာယ်ကကင်းအောင်အဆောင်လျှောက်ပြီးတဲ့ပြီလာတော့ရှိမလားဘူးလားရှိပါတယ်ရှိလာပြီအဲ့လိုသူတို့မှာတစ်ဖက်ကလည်းဒါနမှုပြီလာမှုလည်းရှိမယ်တစ်ဖက်ကလည်းလူနဲ့လည်းယဉ်ယုံမယ်
လူမင်းလေးတွေလူစုံဆွဲနိုင်ဘူးဟင်အဲ့လိုဒါနနောက်ခံလည်းရှိရမယ်လူတွေနဲ့လည်းရင်းနှီးရမယ်တချို့ကြတော့မို့ဆိုးဖမ်းသွားလို့အိမ်မှာအလာမွေးလို့လူနဲ့ရင်းနှီးတာလည်းရှိသေးဗျရှိသေးတယ်နဲ့ကျက်တူလေးပါလေးတွေကျိုးလေးတွေလေအဲ့ရှိသေးတယ်အဲ့တချို့ကြတော့မဟုတ်ဘူးအဲ့ဒီမို့ဆိုးကတွေ့တယ်နေရာတတ်တဲ့နေရာမို့ဆိုးဆွဲပြီးတော့ဖြစ်တာလည်းရှိတယ်ဟင်အဲ့လိုနဲ့လူဘဝပါလာပြီးတော့လူတွေရောက်တာရှိတယ်ဒီနည်းနဲ့မှတော့လူဘဝရောက်လာတယ်ချက်ချင်းဟိုဘဝစပါခြင်းလူဘဝငါစတာမဟုတ်ဘူးတိဋ္ဌံဘဝငါစတာတောင်းမှုတို့မှာဘယ်ဘဝရောက်အဲ့တိဋ္ဌံရှင်ကမြစ်ပါလာတယ်လေဟင်ဉာဏ်ဌာနဲ့ကြိုက်တာဒါတိဋ္ဌံရှင်တယ်လေဉာဏ်ဌာနဲ့မုန်းတာဒါတိဋ္ဌံရှင်တို့လူညမဟုတ်သေးဘူးဟုတ်ကလားပြီးတော့တိဋ္ဌံမှာသူကြိုက်သူတို့တင်တယ်ဟိတစ်ဖက်သားငဲ့သလားဟိဟင်မူကြီးရှိရဖာရီရဘလောက်ပဲမြေကြီးလေရွှေတော့အော်နေလွတ်သလားဟိသူကောင်းပြီးတော့တင်တယ်တဲ့တို့တိဋ္ဌံရှင်နေတူကောင်းနေမယ်တစ်ဖက်ဘာဖြစ်နေဟင်အဲ့ဒါတိဋ္ဌံပြီးကပါတယ်နေနေတာတို့ညီမဟုတ်သေးဘူးဟင်ဟုတ်ကလားဗျဟိုကြွကြီးဘလောက်ပဲအော်နေနောက်ကကြောင်ကအသားမဖြစ်ဘူးအဲ့ဒါတိဋ္ဌံရှင်ကမကြိုက်လို့လိုက်ပြီးတိုက်ခိုက်တာဒါလည်းတိဋ္ဌံရှင်မရှိသေးတယ်ဟုတ်ကလားတို့ညီမဟုတ်သေးဘူးလူညီမဟုတ်သေးဘူးအဲ့တော့တိဋ္ဌံဘဝပေါင်းများများစွာဖြစ်လာတယ်ဆိုအဲ့ဒီညီနေတို့ဆွဲလာတယ်ဟင်အဲ့ဒီညီနေဆွဲလာတာဗျအဲ့တော့ပထမဆုံးရောက်တဲ့လူသားသည်ဘာပြောလို့မှနားမလဲသေးလူသားဖြစ်လာတယ်တို့စားတော့လူတိဋ္ဌံမဖြစ်နိုင်လူစစ်တင်ဖြစ်နိုင်သေးဘူးအကြောင်းအကျိုးသူဘာသိဘူးလေဘာပြောလို့မှန်းသိသေးဘူးလေတိဋ္ဌံပြည်ကရောက်ခါသားဟုတ်ကွအဲ့ဒီအနီးမှာပတ်ဝန်းကျင်ကောင်းတဲ့တွေ့လို့ဟိုဒါနမှုလေးသူများလောက်တာလိုက်ပြီးတော့အတူယူသီလမှုလေးသူများလောက်တာလိုက်အတူယူအဲ့လိုလူယူရနေပြီလူညင်လေးကိုပြောင်းယူရတာဟင်လူတူဖြစ်ဖို့ဟင်လူဒီသိဖို့ဆိုတာတော်တော်ခဲရင်းနေဟုတ်ကလားဟုတ်ပါအဲ့တော့တိဋ္ဌံဘဝတရားမှတို့လူတဘဝရတာဟင်တိဋ္ဌံပြီးအဖြစ်များဆုံးလို့တို့သံဃာကိုပြောပြစာကဟင်ဒါပြီးပြိတ္တာပြီးဒုတိယလိုက်ပြအဲ့တော့ပြိတ္တာလိုက်တဲ့အခါကိုတို့ဒီသားကြီးတယောက်ဆွဲမှသမီးကြီးတယောက်ဆွဲမှအင်းကြီးတလုံးဆွဲမှမဟုတ်ဘူးနည်းနည်းလေးဆွဲအဲ့ဒီနည်းနည်းလေးဆွဲတဲ့နေရာညမှာဒီကနေ့ကလာအဲ့ဒီဆွဲတဲ့ကလေးဝင်လာလေဟုတ်ကလားတို့ရန်ကုန်နေတော့ကကြားခဲ့ဘူးလေရွှေချင်မှဖြစ်ခဲ့ဘူးလားအခုမဟုတ်ပါခုဆိုတော့ဒီပေါင်း60 90လောက်ရှိရောပေါ့အဲ့ဒီမှာတစ်တော်တော့တယောက်ကသူတစ်တော်ထဲမှာတို့ဘန်ဂလိုလို့ရှိတယ်ဟိုပူရီတဲ့ဘူသေးပေါ့လေဒီအဖောက်ဦးပေါ့လေအဲ့ဒီဘူသေးမှာသူကနေတယ်အဲ့တော့သူ့စီမှာတို့ခေါ်တော့မင်းစီပေါ့ကွယ်ရှိခိကတော့တို့ပါတော့ပြောလို့ခေါ်တာပေါ့သူအင်္ဂလိပ်လိုလေမင်းစီကျုံပေါ့သူတို့ခိုင်းတော့ကျုံလေအဲ့ဒီလူကတရက်တော့ပေသွားပေသွားတဲ့ကာလကျတော့အဲ့ဒီသူပေတော့သူတို့အဲ့ဒီဘူလေးရှိတာရပေါက်ထွက်ကပတော့ပင်အောင်ပါညအကြစကားပြောနေတယောက်တည်းဥမနားထောင်ရင်လူစကားပဲလူတန်ပဲပေချာနားထောင်လူစကားမဟုတ်ဘူးအဲ့တော့အဲ့ဒီတော့ဝန်တော့ပါဟာအဲ့ဒီကောင်မကျုပ်ဘူးအဲ့ဒီပတော့ပင်အောင်ပါရှိတယ်တွားကြည့်ကြတာမနေ့ကျတော့ပတော့ပင်အောင်ရှောက်တော့ပန်းတူအဲ့တော့တို့ပါလိမ့်မယ်ဟိုတန်ဘူးလေးကိုဖေးတောင်ဘူးလေးတွေလေဟင်ဖေးတောင်ပေါက်ဘူးလေးတွေလေဝိုင်းလေးဟင်အဲ့ဒီဖေးတောင်ပေါက်ဘူးလေးဒီတလုံးနဲ့ကြအဲ့ဒီတဲမှာပါရှိတော့ငွေတမှုတဲ့ဟုတ်ကဲ့ငွေတမှုရှိခိကငွေတမှုတွေ့ဘူးလားတွေ့ဘူးဟင်မူစီလိုပဲစီလိုဆိုတော့ရှိခိကသုံးရတာလေငွေတမှုတဲ့ကြပြီးတော့မြေဖေးတောင်တွေ့ဘူးလားတန်လေးတွေနဲ့လေရှိခိသုံးတာအဲ့မြေဖေးတောင်တူဟိုတလုံးနဲ့ငွေတမှုကိုအဲ့ဒီသူဖေးတောင်ပေါက်ဘူးလေးနဲ့မြုပ်ထားတာအဲ့ဒါဆိုရလို့လေဗျာအဲ့ဒါဆိုရလို့လေဗျာဟင်တို့တော့ငွေတမှုတော့ကမှမတူအောင်သူတို့ရှိတာတို့ရတယ်ငွေတမှုတွေကမှမတူအောင်ဟင်
Siran the Udakaya to swear the Ariga. Penero. Ero Huma Junia to Nia India. Edunia India Junga. Satan meet the lone with the moon, whom I take the Shiare. Ero do, Ubiku and the Maria Palau Chimeteno. So the Apollo. You don't know. You don't know. And big dodging over a Yamatino. Pitching on la big. Oh, yeah, my teaching will have a look like menu. Do not do the minimum teaching will have my teaching no one. Oh, ever is ready. They will see who. Father is ready, like we see who. Do me or Male. Yawada Mawada Shidru, do me all Male, Yawada Mawada Shide. Tosilube, Umame Ema Ebile in Sona Shibia, Chama Champanet, Sona Shibia, a golden bowl, going by to a Shibia, you are Sona Shibia. Era do the new, don't take me, good me out when we see the Ushua, Umidazu. Mane ni to fere Piro ni monte fere Piro nyani o do ni winga sa ni win fere ko ma poli e fere do fere to ku swere ya won wi shi de chane chin ko mau thong ni yaw ai na ji bi ne o ku swere da li thwat la taka bawa ka pyo lai tha e da li chin ko lo you are a young one, more. Pijara Dariana, Nyani, when Anina, Daro Pasuri Kabi, Sarutu Rayu, Pelechania. Two leisure walk, Nyani, when Anina, you are a young one of the day winala, Tamini Carlo, Pasuri Carlo, Sarutu Rula. But you know. How in our airport? Papilo, like my Buddha, we go to Florida, like Maza, to Yamu. But holding a cart already. Fortunately, but holding most really at a 20 edition. Hokra. Era do like Mazulu. They gave it to Laila, Lucy. We be a tamil little lonely, a tamil little medruco, Juduare, Sabia Labio, Midadu Nakatali, Erodu, Juaria Barumia. Nyanina Tamin Sabilusian, Tamil or Lampa, my pin head, my pen hair in a barrition. I could you really Dama to Yamu. We are going to La Dama to Yamu. Ever do I end Tamil only to Baro or do Tamil Upi, Madame Matano, Tamil Abuso, Nam blind, do it, Troy and the Liku of Fame. Take care of Troy and the Loma, Eddie, you are Pacha Lego, through a chain in a bit, to leave that way Mamula. I do try my changing any Trinity Mamma doing you are in my phone that and you give it that to you to Bobby Ame. Get a big up for one. Teaching out. Majority no chota. Home in it. When I don't watch all. You don't do for. Don't want you to Penero, Fuera Palosiro, Juarema. Go in Yao de Kubi, I'm a Fuera Davemo, Fuera Davemo. Todo Judava, where he are. Lova, where he are to Rizama, Lova will Mutadama, Lojilin Khan, Juda Wodia. Juda Mayamatene. Time Lujin Lujama. A Judama, what you have? To Yana Lujin to on Juda. Lujin Limitane, Lujin Suela Mapo, Hoklahi, go any that if you could be
吧，过一年的大不大吧，怎么说的大呗，说的大呗，后来过一年的怎么过怎么吧呗，么说的大呗，说的大呗，木啦，这个说的家那家的木啦，说的老嘛不，都听了说的老嘛木啦，听了说的老嘛在那开始都，一听有个都是说的老嘛不，这个一路阿勇里的个东家昂，这里家家，我这拍的老巴西头，诶，我妈妈都为嘛嘞？这里为的个，胡来干的，古拉家的都嘛老巴干的，为的木啦。这里伢子的为民来讲呢，为嘛是的老巴，古嘛是的老巴，人家家嘛木啦。诶，这个古老巴没去养的嘛，这里里的这样嘛的嘞。古老巴的大，没古老巴的大不一样的嘞。လူလူရင်းဆိုလည်းဒီတိုင်းပဲမဟုတ်လားသူ့မှာလည်းလောဘရှိတယ်ကိုယ်မှာလည်းလောဘရှိတယ်လောဘကြီးလိုက်ကြမှာတို့လူတွေကကြားကတို့ဘာလို့အဖီးပြီးတိုက်ခါရတာတင်တယ်ဟုတ်ကလားအဲ့တော့အဲ့ဒီနေရာကြွားတဲ့ရောက်လို့ရှိရင်အဲ့ကိုလောဘသူလောဘကိုတတ်နိုင်အောင်လို့တို့ဒီတရတီလာပြီးလေ့ကျင့်တာမဟုတ်ဘူးလားမှန်ပါဗျာဟင်ဟုတ်ကလားဟင်တနေ့တော့ကိုကြရဲ့တိုက်တဲ့အောင်ဖြစ်မလားတိုက်တဲ့ရှုံးဖြစ်မလားဟင်အဲ့တတိပုံမူဒီပါလိမ့်အဲ့မူဒီလိုမေးတာပေါ့အဖို့တတိယတဲ့နေတော့တိုက်တဲ့အောင်လားတိုက်တဲ့ရှုံးလားဟင်တိုက်ကြနဲ့တွေ့မှဒီကိုထုတ်ကြရပါဟုတ်ကလားတိုက်စရာကပြန်ထန်တယ်တူတော့မှာဗျဘလူပြန်နေတာဟင်ကြောင်ကြရမှာပေါ့ဟင်ကြောင်ကြရမှာပေါ့အဲ့တော့ဒီပါတော့လောဘကသံဃာဆက်ဆက်ပါလာတာဗျတိဋ္ဌံဘဝရပါလာတာတဲ့ဒေါသကတော့သံဃာဆက်ဆက်တိဋ္ဌံဘဝရပါလာတာတဲ့ဟင်ဒီလေ့ကျင့်တာကခုမှလေ့ကျင့်တာတယ်လေမှန်ပါဗျာဟုတ်ကလားမှန်ပါအဲ့တော့ဒုဘကအခုမှပြန်တော်လာတော့တို့ကတော်လာရေးသမားတယ်မှန်ပါဗျာသူကဖွဲ့ထားပြီသူငါတတာတွေအများကြီးနေတော့ပါမှာလေသူဟုတ်ကလားပြီးတော့သူတို့ကမြင်လိုက်တာနဲ့စိတ်ကူးကပြောင်းသွားတာကိုအာယုံ6ပါးကုန်ပဲသွားတာတယ်လေမှန်ပါဗျာမောင်းကြတနာလိုပဲသူတို့ကတစ်ခါမြင်မှတစ်ခါမှတစ်ချက်ပဲရှိတယ်မှန်ပါဟင်သူကရှမ်းတူမီတော့ပဲရှိတယ်တစ်ချက်ပေါက်လေးဟင်တော်မှန်ရေးလို့လုပ်ပေးတယ်ကြိုင်ထားတာကတစ်ချက်ပေါက်တူမီတနာဟင်ပြီးတော့တနာကြည့်တောက်ထိုးလွယ်ပြီးငေးမိငေးရလုပ်နေတော့ဘယ်နဲ့တော့ဟင်တိုက်တိုင်းအောင်ဖြစ်ဖို့နေတာကခင်ဗျားတို့3ပန်းဖြစ်ဖို့များဟုတ်ဘယ်လိုတိုက်တိုင်းအောင်ဖြစ်မှာလား3ပန်းဖြစ်မှာလားဟင်တိုက်တိုင်းအောင်ဖြစ်မှာလား3ပန်းဖြစ်မှာလားဟုတ်လားမင်းတို့လည်းမရတော့ပါဘူးတိုက်တိုင်းအောင်လို့ဖြစ်နေပါမဟုတ်ဘူးတိုက်3ပန်းဖြစ်မှာပေါ့ဗျာတာလီယာညာသူလူကြီးနာမရလို့မျက်နှာညူသွားပြီဘယ်နဲ့နေတော့နေမတိထိုင်မတိနေမှာသမီးလေးအမှန်သူလူကြီးနာမရလို့များမျက်နှာညူရင်ဘယ်လိုနေမလို့နေမတိထိုင်မတိနေမှာပါ3ပန်းကြီးဟာဘွယ်ရေခါကုန်လို့ဖြစ်တော့ဟုတ်ကလားဗျပါခိုင်းတာတို့လုပ်နေရတာသမီးခိုင်းတာလုပ်နေရတာဗျဟုတ်သူ့သားကြောင့်သမီးကြောင့်မဟုတ်ဘူးလားဘယ်လိုဟုတ်လားလေချူရီမီလို့ရဟုတ်ပါအဲ့ခမရတို့ဝတ်လေတာထမင်းကိုတောက်ထိုးဝတ်နေကြတာလေအဆိုးတောက်ထိုးဝတ်နေတာကိုမေကိုဖေတို့ကတော့သားလို့သမီးတို့ခိုင်းတာတော့ဟောသားသမီးကြတော့အမေလိုဖေတို့ထားတော့တယ်အမေဖေကိုဝယ်နေရတော့ဟုတ်ကလားကြောင်းရင်ဖြစ်မနေပြီဘူးလားဖြစ်ပါမိသားကြတော့သူကသားလို့သမီးတို့ငွေလို့ဆူလာတာမဟုတ်လားသူတို့ခိုင်းတာလာတာမလားတို့ကအဲ့ဒါဝတ်လေတာဗျခုသားသမီးကြတော့အမေလိုဖေတို့ကျွတ်တော့ဟိုးဝယ်နေရတာထင်တယ်ဗျအဲ့လိုဝတ်လေတာထင်တယ်ပြောင်းမြန်နေတော့ထိုးလို့မဟုတ်ဘူးလားအဲ့ဒါတို့3ပန်းဖြစ်နေတာဗျအဲ့ဒါ3ပန်းဘဝရောက်သွားတာဟုတ်ကလားကဲဘယ်တော့နိုင်မလို့နိုင်အောင်တိုက်နိုင်မှာမလားဟုတ်လားမလို့ရဘူးဗျသူရတိုက်ချင်မှုပေါ်တော့ဒုစီလည်းလာပြီးတော့တင်နန်းလည်းလာတက်ပြီတင်နန်းလာတဲ့လူလည်းတင်နန်းပေးရသေးတယ်ဘယ်နဲ့တို့တိုက်ချင်မှာမလားကိုရမေးကြည့်ကိုဘယ်နဲ့တို့နိုင်မှာမလားတိုက်မှာလားတိုက်ပါ
Inja, Padini, Papiame, Tamito, Inja Pame, Inja Tane, Tamina, Papiam, Tamini, Papiame, Tanima. To nada to the full Tapiam, Badam. Now the me to the full Tapiam. Nada to the heat and the Punaka Naga, Kainoma. Kaima. Or do Parumia, who Arza the Mari Jaro, who Abi Arza Pifi, Polu Arza Pifi, Lewi Arza Pifi, Ane Dune Aji Dune Nui. Hola. Arza the Mamali. Lewi the Mamale, Aji the Veganatine. To be Jaro, a Chigine, a Chibi, Pegana Metinovi, Pegasum Biarovi. Mibana Dadami, Mibaga Chinara Mona. Tadamia Mibalon Chipu, but was Sumbia. Aji Shungi. Okay. Penero. Peneronia. Linia the Media, Aji de Vegashuna. Hola. Who Venero, the Vegashun. Puna Papa Vegashun. Ah, Bebeka Aji will go, Vega Papa Vegashun will go, Aji de Vega. Jam, who is he? What's your mother? You fool, the older push over the you put the show me more. Who believe the day of you? Arama, Aji de Vega, Nine Havia. Take it out, Aji de Vega show Havia. Mivana Dadami, or Mibashona, Dadami Shona to crush you. Hodia, Erodoga area, Aji Yagani, Ane, Seva Ongo, Mayame, what the other Zene, what the other Budora, as well with Chapudora. What the other, Lomame, what the other Bune, Bubu Karabi, Oglada. Udiara Mabune, Bobu Kame, Tajun the Mijun Kara, got the Mu, Terra Gini, Dajun Kama, got the Mu Kam. Pirobizu Bama, Bulona Kara, the Mu, Bandra Makara, got the Mu, Namusi. Segalahi. Pirobuji de, Lulu Boado, Kuzitia, Damjan, Kudadmi Yala, Dadmi Zabuado, Madiari, Nailoa. Segalahi. Matayara, Nailoame. Ni arabi na ilo wame era hodo a chijiru ya a chijiru do the feta lai bora tene ya ko ta kong sa piyo ko tami kong sa piyo eru chita tene eru do bila le jine so eri ni yare ma kirita ko nai mu jwa re yaw do le be ayu khansa de ayu ko ayu mani te de ya ho okla la eru bila yude Taranagum Boare, Lichin, Sura, Ayun Kansada Oma, Ayun Sulukum, Okra, see Washata Oma, the other ship, Okra. Fani the Tamilo Cleria, young Tamilo Cleria, Pure Oma, with Tamilo Matia on. Two young Tamilo Jaro, or Yetu Kasuya to Tennessee. Sabi, Uma, a duty umlahi. We come in Jaro, 20 party Mulai, and a Witaminta Lupi, Witaminta Nadi to Boat and Bisama. Oklai, Edo do not a whole Nagonza Bio, Natamigonza Bio, Natagonza Bio, 80 Agila Lucin to Material Lucin, Picani Majuba Hula. To Wild Dog, Lulu, Jindabuya, Fonetari, Picabuti Mula. Gani Chubi, Gani Chuba with Lucin, to a swimmer, Jutime, the Peta Machina Tropi. Oklai. Era don't move to Minuchi Wamabo. The other been see Washaye, the Lama Chupa, Venesi Washaye, era Juntamilo. Pilari Jubawi, era Mutamilo. Deniro. Juntamilo Gemala, Mutamilo Gemala.
do you have a put your sim about tonight? Put your sim body. I'm about to do you. A put your singing a room to Lucian, Doro Tansina. Giving a mountain into a coup. Mountain Balaria, Bundle shall be I better, not better. Put your singing in a mountain Yaga. Quoting it. Better when I go with him. And I put your sim, she don't go. Don't have a pool of home we know. When a way. But like Bobby, the Pepperma, Aji Dora, the Pema, as you read the Pepper Puma. Okalai, the pay you read the Pepper Puma. Okala, either do. They are young Kanzare, I will leave who are you manly, did ya all. Good and the green apple. Jaitima Basia. Sigrima Jaita Macapene. Sigrima Mona Macapene, are you manly, did ya all. Do be Tigaria Ligia Maria, John Odeca. Terenaguna Bobby Mimi and a Jajari, Eradiana Lumina, the mother Nanki Sami Babia. Ogalavia. Damolo Mitabuapi Nimia, Tigni, where the Sigri, or the Cha Ayum or Bulo Macamene, or Paya Ayum Pipi, Tea Ayum Pipi, Tanga Ayum Pipi, A Ayum Lina, the Tilimalo, Joy, let the Tilimaloja, not only the Tilimaloja, Sal, the Tilimaloja, or let the Tilimaloja, Elunitayame. Eta Madu Bado, be my legion on my boy. Legion on my Hujaro, they on Simabo. Ero to Paya letter to Ma Yavichuma Topa Buddha was Pali Lurano Topa Buddha was Apio to read. A yipia off, non set a book, Ulu de Paya. Tumo, Tuba, Apio, Buddha Nuja, Apio to read, no on. Read the book will look on. Do not noon the book. No, any IMC Dina or do young Muri Jaro Wakora in Shima, Tim when you need it. Anything we needed to away. The Lambira thing when we do ye, Nanga de Nanga, Shikune, Nokuni, Makanam, Kui book. Oklai, the book. Kubu, hello book. Piro Oria Hilara, a Malay Pali, while every Bina Raduri, near Ebila Ongo, but I near a cherry. And look to a noony the book. There are the Nero Payashin, Yadi Ubu, the Chatana, Biro, the data relay in the Chatwa. Chatwabi, Yadi Unam, Namagan Dogema. Kitatrendone. Ero Yabu Mudaria, Payachin and Nolly, Tuala de Turo. The Kare do the Nabori, Tia Nabu, Plubu Tamu, Tuaja. Ero a Doba Buga Yale, Paita Shushu do the Dwaro, Adiniama, Mengla Zorna, Aslula. The Kube, Diniama, Dwadona in the Karena to the Sayam. The Jani they doesn't like the Tamina in Toma. Luna Dwarania, do not know can like to. Luna le Gamma line, do I get Nantaga. Shikuni no Kunino Nane. Mahamakan like Dwara, or don't tell the Kalajaro. Do Dwara or Sad Dwara, which are a Piazza to Dwara or Sad in Dwa, which are a Piazza. What do you know? I did a Sababu, Tongu Salusi and Leve, Tia Savayame, Edo the massage in the qua dignity edo, Payana do Matiana me, Edo, Ludi Nara to Twapi Manana Mu, two Nande Kinelli, Luyong Mazana Mu, the Kudo Chunjabo, Payashin, Figu, Namayong. Li Oga Jame, Chunjaria is what they are not. European after an agona Villa Jom Ho. Horror any horror the Alima, who are Adam Piga not in it.
အတန်ကလာတိုက်တာတင်တယ်ဟိနာကအတိုက်ခံရတာတင်တယ်ဟိဟင်အတန်လေးရဲ့တူသလိုနာမှာလှုပ်ရှားဖြစ်ပြမရှိနိုင်ဘူးလားဟိဟင်အတန်ကျင်းကျဲတော့နာမှာခါရတဲ့လှုပ်ရှားဖြစ်ပြမရှိနိုင်ဘူးလားဟိဟင်အတန်လေးကဒီစကလုံးပြောရင်နာကလည်းဒီတန်မကြမယ်တင်တယ်ဟိပြီးတော့အတန်ကတလုံးထွက်စကားတလုံးထွက်မှကြားတာလေတလုံးကြားတာတင်တယ်ဟိအဲ့တော့အတန်ရဲ့တိုက်ခိုက်မှုအတူအကျဲစကလုံးပုံစံတိုင်းဒီနာမှာခံရတာမဟုတ်ဘူးလားအဲ့ဒါတတိလေးနဲ့ကနာတာဗျနိုင်နဲ့ဒီမှာတရားတွေ့သွားတာဟင်တရားတွေ့သွားတော့တို့သာတော့တရဏဂုံတီးလေတိုးတပံဆင်ကိုရောက်သွားပြီဆိုလို့လေတရားနိုင်နဲ့သူလေဟင်အဲ့တရားနိုင်နဲ့ခုနကတို့ပါတော့တရားရသွားတယ်ဆိုတော့တို့လူနာတာမဟုတ်ဘူးဒီအတန်ကိုအပြင်ကနာနေတယ်လို့အတွင်းကအတန်ရဲ့သဘောကိုနားနေတာရှိရသေးတယ်ဟင်စကလုံးကိုကြား၍အတန်ကိုသဘောကိုနာရတယ်ဟုတ်ကလားစကလုံးကိုနာကကြားရင်ဘာပြောတယ်ဘာဆိုတယ်သူ့အဓိပ္ပာယ်ကိုအများကြီးသူသဘောပေါက်သွားတာကိုနာတယ်လို့ခေါ်တာဟုတ်ကလားကြားတာတခြားနာတာတခြားဟုတ်ကလားဗျအဲ့ဒီမှာသူတရဏဂုံတီးသွားတော့ပရိသတ်တွေပြန်သွားဘုရားရှင်တို့သူကြောင်းတော်သွားအဲ့တော့သူ့ကိုတပည့်တော်ကိုဘုရားရဲ့တပည့်ဖြစ်မှတ်ပါတပည့်တော်ကိုခုချိန်ကစားပြီးအသက်ထက်ဆုံးတရဏဂုံလုံးကတီးသူဖြစ်ကိုမှတ်တော်မူပါအဲ့ဒါကြီးလိုက်ပြီးဝန်တာတော့ရှောက်ချင်တာပေါ့ဘုရားကျေးဇူးတည်တာကိုသူတရားနိုင်နဲ့သူခုနသောတာပန်ဖြစ်သွားတာကိုအဲ့တော့တန်ဃာတွေတော်တွေနောက်ကလိုက်လို့ရှိရင်လည်းပဲသူ့အနန္တတည်နေဆိုတော့သူ့ကြောင့်တန်ဃာတော်တွေနောက်ဆက်ဖြစ်မှာလေသူဆိုအဲ့တော့တန်ဃာတော်များနဲ့သူနဲ့ခုနဘုရားရှင်နဲ့သူနဲ့တော်တော်လေးဝေးနေရတယ်သူကနောက်ရောက်ခံပြီးလိုက်အဲ့တော့တရားမင်းကြီးကပန္ဒုကပလာကြောက်ဖြာကြီးတင်းတယ်အဲ့တော့ကြောက်ဖြာကြီးပဲတင်းနေရှုံနေရှိကလားအဲ့ဒါတင်စားတဲ့စကားခွဲလူပြည်မှာဘာဖြစ်နေတယ်သိချင်ရင်သူကအဲ့ကြောက်ဖြာကြီးကိုသွားပြီးတော့စူးစမ်းတယ်စူးစမ်းလိုက်လို့ဒီကြောက်ဖြာတော့သူနေလိုက်လို့သူ့စိတ်မှာကနာမငြိမ်တွေ့ပါတော့စိတ်ကလေးမှာမတင်မကြဖြစ်နေရင်လူပြည်တစ်ခုဖြစ်နေလို့သူကဒါလေးပြီးတာအဲ့ဒါကိုကြောက်ဖြာတင်းတယ်လို့စာဟာဆိုတာကြောက်ဖြာကြီးတော့ရော့သွားတယ်ဆိုတာမရှိပါဘူးကြောက်ဖြာလို့မဟုတ်တော်တော့အဲ့ဒီနေရာကိုတက်နေလိုက်သူ့စိတ်ကလေးကနေမတိတိုင်းမတိဖြစ်နေဒါလေးပြောတာလူပြည်မှာကောင်းတာတခုထူးခြားနေလေဟိုကနေမတိတိုင်းမတိဖြစ်နေလူပြည်မှာကျိုးလုံးနေတဲ့ကံကျိုးလုံးနေတဲ့အယုတ်တီအများနေလေသူ့မှာနေမတိတိုင်းမတိဖြစ်နေတယ်သူကဒီလောကတောင်းလျှောက်နေရတာဟုတ်ကဲ့အဲ့တော့ဘာဖြစ်တာလုံးကြည့်တော့တုပ္ပဗုဒ္ဓအနုကြီးဘဝကနေပြီးအနုဖြစ်ပါရဲ့နဲ့ဟိုမှာသောတာပန်ဖြစ်သွားတာဟုတ်ဗျာတရဏဂုံတည်သွားတာဟုတ်ဗျဟုတ်ကလားအဲဒီဘုကိုထူးကြတာပဲကိုအဲ့တော့သူဖျားကြီးသွားပြီးတော့တပည့်အဖြစ်ကိုအတိမပြုကိုရှောက်မလို့သွားတာဟုတ်အဲ့တော့သူတရဏဂုံတည်တာဟုတ်ကလားသူ့မှာရှိနေတဲ့လောဘကိုသူနိုင်တာဟုတ်မဟုတ်သူ့မှာရှိတဲ့ဒေါသကိုနိုင်တာသူဟုတ်မဟုတ်ငါသားမယ်အဲ့ဒီခေတ္တကလည်းပဲဖျားမကြည်ညိုတဲ့တိုင်းပြည်တွေလည်းရှိပါသေးတယ်ဖျားမကြည်ညိုတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါခက်ပြိုင်ဆိုတာအဲ့ဘယ်ဖြစ်ဖြစ်အပြိုင်ဆိုင်ဆိုတာကြည့်နေတာပဲအဲ့ဖျားလက်ထက်ကလည်းငါဖျားသူဖျားနဲ့ဖျားပြိုင်နေအများကြီးပုရဏကတပါးတို့မဂ္ဂလိဘောတာလာတို့ဆိုတာမရှိဘူးလားဗျာဖျားတိုင်နေလေအဲ့ကြည့်နေကြတာပဲအဲ့တော့ဖျားနဲ့ဖတ်ကျင်ပဲဖြစ်တဲ့တိုင်းပြည်ကဘယင်ဖြစ်ကိုသူကဖန်ဆင်းပြီးစစ်အင်္ဂါ၄ပါးနဲ့အဲ့ဒီဖျားနဲ့သူ့တိပ္ပဗုဒ္ဓကျောင်းကိုဖြတ်တားလိုက်တယ်ဟုတ်ကလားဗျစစ်အင်္ဂါ၄ပါးဆိုရှိခေပြောတာပေါ့လေသင်္တတိမြင်တတိယထာတတိဟုတ်လားချင်းမြင်တတိထောက်လန်းကြီးကြတော့စစ်အင်္ဂါ၄ပါးလည်းမပါတဲ့အတွက်ပိသမန္တတာလို့ရှိခေကတော့ခုခေတော့ထောက်လန်းကြီးပေါ့ရှိခေကတော့ပိသမန္တတာစိတ်ချတဲ့နေရာကြတော့အဲ့စစ်အင်္ဂါ၄ပါးနဲ့ချီရတာဟိုတခါတည်းတပေါင်းကြီးကိုဒုတဲ့ပူပါနဲ့သူကတခါတည်းဆင်တော်ဘောကပြင်ကတရားမင်းကပြင်အောင်ဆောင်လာတာဟိုအဲ့ဒီမှာတော့သုတ္တဗုဒ္ဓရှေ့တိုးနိုင်အောင်မလားဟိတိုးနိုင်တော့
Jare, Pimpulani, Juno, Yara Yubiga, Tuba Budava, Pimple Wamlo, Juno Piachi with Wamlo. Era Pimpali Wamaro, era Piamo, Lude, Jacko on Yapani, the Bobo, Pimpiamo. Two horny at the area, Lude, sweat on the yard to get the Yamo. Do not lie in the other, 2 kilo line to get Mangamo. Don't want it. Don't lose Nedo Ne Yanu Chit Piazzi Warek, Tim Tayali me. Hokla Mandlabu Suene, now mean feeling to be me. Some of you, Joffy to me. Joffy when lying. Kuna tora mukula. Tu Sunday de Toda Luko. Tu do Vedaza with the Juare Toda Luko. Joffy when I Toda when I. Jota nothing that when we do it in it.